ဒီတစ်ခေါက်ရိုက်ခွင်းလေးမှာအရွယ်လက်အမျိုးသမီးတွေအတွက်ရည်ရွယ်ပြီးတော့မော်တီထွင်ထုတ်လုပ်ထားပါတယ်။အဲ့ဒါလေးတွေကတော့ဆောင်းလွှဲမှာဝတ်မယ်ဆိုလို့ရှိရင်ဟိုရာသီဥနဲ့ညီပြီးတော့ဟုတ်အသစ်နောက်တစ်မျိုးထပ်လုပ်ထားတဲ့အချိတ်တစ်အသားတစ်မျိုးပေါ့နော်။ဟိုလင်းလင်းလို့ပုံစံမျိုးပါတော့မိတ်ဆက်ပေးသွားမှာဖြစ်တယ်။ဒီဒီအရင်ကအဓိကတော့အနီပေါက်ကသူစပြီးတော့ထုတ်တဲ့အချိန်မှာပဲတကယ်ညာဟောတတိုင်းပောက်သွားတာပါ။အမေအားလုံးကလည်းကြိုက်ကြတယ်။လူရန်စာမယွေးဝတ်နိုင်အောင်လို့လည်းစေစနာပြည့်နေစေစနာပြည့်ရေပေါ့နော်ဒီဝတ်စုံဒီဒီ FGN လေးကိုအနီပေါက်ကရိုက်မယ်ဆိုပြီးမျိုးကလည်းဝန်သာအားရလည်းပဲလက်ခံတာပါ။ဟုတ်အမှတ်တရလည်းဖြစ်ပါတယ်။လေရုံးစတက်လေးပဲဝင်မလားမမိုးတို့အခုအင်တာဗျူးတင်မိခေးလို့ဝင်မလားသူဂျိတ်ဝတ်ထားတယ်တင့်တယ်ပေါ့မမိုးအနေနဲ့လဲဩအမှန်တော့နဲ့ဂျိတ်တကယ်လွန်ရကြုံကြီးဖြစ်တာလဲပွဲတိုးပါတယ်သို့တော်ညာလဲတစ်ခါကျရင်ပေါ့ပါလေးနဲ့ဒီလိုလေးပွဲရတာလဲအများအဆင်ပြေတာပေါ့နော်ဟို comfortable ဖြစ်တယ်နောက်ခြေသားလေးတွေဖြစ်တယ်အေးလဲအေးတယ်ပေါ့နော်ထားထားထားလာလို့လို့လဲကောင်းနောက်ပွဲလဲတိုးပါတယ်အဲ့တွေဒီဝတ်စားလေးလဲသဘောကျပါတယ်မမျိုးသမီးတွေအတွက်ကတော့မြမဝတ်စုံလေးတွေကအလှဆုံးပါပဲ။အဲကြက်တီအရှိဆုံးလို့လည်းမကြီးကတော့ယုံကြည်ပါတယ်။ဒါကကြတော့အခုအချိန်မှာမြမချိတ်လုံကြီးလေးတွေကတန်ဖိုးလေးကြီးတယ်။အခုအနီပေါက်တော့ကနေပြီးတော့ဒီလိုမျိုးဟိုချိတ်လုံကြီးလေးတွေကိုဟိုလူရန်စားမယွေးဝတ်နိုင်အောင်ဒီလိုမျိုးလေးတွေဟိုစမ်းသစ်တီထွင်လိုက်တဲ့အခါကျတော့ဟိုအားလုံးလည်းဝတ်နိုင်နေလှလည်းလှတယ်ဆိုတော့ဟိုမြမမိန်းကလေးတွေအတွက်ကတော့အင်မတန်ကောင်းတဲ့ဟိုအကျဉ်းစီပါပဲ။မကြီးကတော့အင်မတန်သဘောချပါတယ်။ဒီချီလူကြီးလေးတွေကိုဝေးရစပွင့်စင်ရတာပေါ့ပပနဲ့လာလဲလာပါတယ်။အဲ့လိုပဲပြီးတတိအားလုံးကလည်းသဘောချမြှချိုက်ရမယ်ယုံကြည်ပါတယ်။ဒီကတော့အမောင်အချိတ်ကိုအရင်တော့ပွဲလမ်းတစ်ပြင်ရှိမှဝတ်တယ်မင်္ဂလာဆောင်ရှိမှဝတ်တယ်လူချီပိုင်းတွေပဲဝတ်တယ်ဆိုရက်ဝတ်ခဲ့ကြတယ်ပေါ့နော်။အဲ့ဒီအားအမောင်ကလည်းနေလေကိမှလည်းဝတ်လို့ရတယ်ယုံသွားရင်လည်းဝတ်လို့ရတယ်အလုံးမှလည်းဝတ်လို့ရတယ်နေရာမရွေးညီမအချိတ်တွေကိုဝတ်လို့ရတယ်ဆိုတဲ့ပုံစံမျိုးကိုရအောင်လို့ဝတ်နိုင်အောင်လို့အမောက်နေနေအခုဒေဝဲနေလေကိဝတ်တဲ့ချိတ်တွေကိုတော့တီထွင်ပါမယ်အဲ့ဒီတီထွင်ထားတဲ့အချိန်မှာပဲအမောက်တွေရသည့်အတွက်ကိုလည်းအမောက်အစင်သင့်ပြင်ထားပြီးပါပြီ